မဲအောင်ဗျာအပတ်စဉ်တင်ဆက်နေတဲ့ Dateline ARD စီစဉ်ဖြစ်ပါတယ်ဒီတစ်ပတ်ဒီစီစဉ်ကိုတော့ရှူးကြရရန်ကုန်မြို့ကနေတင်ဆက်မှာဖြစ်ပါတယ်ဒီ Dateline ARD မှာဝင်ရောက်ဆွေးနွေးမဲ့သူကတော့နိုင်ငံသမ္မတကြီးရဲ့နိုင်ငံရေးအကြံပေးဦးဆောင်ပေးဖြစ်တဲ့ဥက္ကိုလိုင်ဖြစ်ပါတယ်ကျွန်တော်ကတော့ ARD Magazine ရဲ့ Editor အောင်စောဖြစ်ပါတယ်ဒေလိုင်းဒီအရံကျစွာလို့ပြောလိုက်ကျွန်တော်တို့ဒီဒေလိုင်းကိုဝင်ပြီးစနေပြည့်တာချိန်ပြည့်တော့ပြည့်နေတယ်ဆိုတော့အခုကျွန်တော်နံပါတ်1မိကွန်းစာပြီးပြီးကျွန်တော်ကတော့အခု transition လို့ပြောတဲ့ဖြစ်ပေါ်ပြောင်းနဲ့တိုးတက်နေတဲ့ကာလမှာဟောလေဒီအခုပြောင်းနေတဲ့ကာလမှာအာစနေဟောင်းရဲ့အငွေ့အသက်တွေကိုပြန်နေစနေဟောင်းတစ်ခုလုံးနေပါတော့ကအခုတည်းကရှိနေတယ်ဒါကြောင့်ရှေ့ကိုတိုးမလားရက်နေလားနောက်ကိုစုပ်မလားဆိုတော့မိကွန်းနေကောလာလာတွေကမြန်မာပြည်မှာရောအပြင်မှာရောရှိနေလို့ကျွန်တော်တင်တာမှန်ပါသေးတယ်။အဲ့ဒီမှာကြတော့2မျိုးခွဲပြီးတော့စဉ်းစားမှာပေါ့။အဓိကတော့ဓာတ်ရီအပြင်ဘက်ကပေါ့လေ။ဓာတ်ရီမြင်တယ်လေဆိုတော့ဟိုးရုံကလူတွေပဲဟိုးရုံကအဖွဲ့စည်းပဲ။ဟိုးရုံကရှိနေတဲ့ဒီဒီဆောင်ပုံကြီးပဲခုချိန်ထိရှိနေသေးတယ်။ဒါကြောင့်မလို့ဘာရေဟောင်းကိုပလင်းတဲ့ထဲမှာထည့်ထားတယ်ဆိုပြီးတော့မှလည်းပြောကြတာရှိတယ်။ဟုတ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဘယ်လိုမြင်တယ်လဲဆိုတော့အမှန်နဲ့တချို့သောလူတွေလည်းအစ်စ်တွေဝင်နေချို့သောလူတွေလည်းအဟောင်းနဲ့မှကြမ်းနေသို့တော့ဥပမာဆိုတော့ဘျူရိုကရေစီပေါ့ဒီရုံးလုပ်ငန်းအထုပ်မှုရန်နေရာရတော့ဒီပုံစံတိုင်းဒီပုံစံတိုင်းပဲကြံနေခဲ့ဟုတ်ကြံနေခဲ့တဲ့ဆိုတော့ညာလေးပဲကျွန်တော်တို့ကဆက်တင်ကြောင်းပါတယ်ဆိုတော့ဟိုရိုးရိုးပြောရမယ်ဆိုလို့ရှင်တော့ညာတို့ငယ်တော့ကြည့်ခဲ့တယ်မြို့တော်တင်းအောင်ဇာတ်ပေါ့နေရာပြဇာတ်မြင်တာတော့တင်းအောင်ပဲကြံတဲ့လူတွေလည်းပဲဟိုသူ့ဖွဲ့တွေပဲတို့တော်ညာလည်းပဲဒီနေ့မှာမိုးလားတိမ်လားမြူလားဆိုရဲပြဿနာကရင်ကဟုတ်တယ်မလားနောက်တစ်နေ့ကျရင်နောက်ထပ်ပြဿနာတစ်ထုပ်ကရင်ကဟိုခင်းချင်းကဒီတိုင်းရှိနေတော့ညာလည်းပဲဒီမူဝါဒပြောင်းသွားပြီအရေးကြီးဆုံးကတော့ဘယ်လိုပုံစံနဲ့တွားမလဲဆိုရဲဒီအခင်းချင်းပေါ့အခင်းချင်းကလုံးဝပြောင်းသွားပြီဆိုတော့တို့သတိမိနေကြဟုတ်တော့ခင်းချင်းဆိုတော့အဓိကတော့ဟိုးရုံကကျွန်တော်အခြေခံဥပဒေတော့မရှိဘူးအခုအခြေခံဥပဒေရှိပြီအခြေခံဥပဒေဆိုတာနိုင်ငံရဲ့ foundation ပဲအဲ့ဒီအခြေခံဥပဒေရှိတော့ဒီအခြေခံဥပဒေပုံစံတိုင်းလိုက်ပြီးမှလုပ်ကြရပါတော့။အဲ့ဒီလိုကြတော့ဥပဒေပြုတာရှိမယ်၊တရားစီရင်တာရှိမယ်၊အုပ်ချုပ်တာစီမံခံဝဲတာရှိမယ်။ဆိုတော့သူကသူ့အနေနဲ့တရားပုံစံဖြစ်သွားပြီးတော့မှတရားဇက်ရုပ်တွေနဲ့တရားဇက်ညွန်းနဲ့ကျွန်တော်ကလာကြတဲ့အခါမှာမြင်တော့ပုံစံတိုင်းမဟုတ်တော့ဘူး။ဘုံတော့ဆိုတော့ဒါရက်နေသလား၊သွားနေသလားဆိုလို့ရှိရင်ကျွန်တော်ကဇက်ထုတ်တစ်ထုတ်ကိုပြောင်းသွားပြီ။ဒီဇက်ထုတ်ကိုစပြီးတော့မှကဖို့ပဲရှိတော့တယ်။အရင်ဇက်ထုတ်အကြောင်းကိုပြန်ပြောဆိုင်ဖို့အကြောင်းမရှိတော့ဘူး။ဆိုတော့တခြားစီဖြစ်သွားပြီဆိုတာဒီတော့သဘောပေါက်ဖို့လိုပါတယ်။ဥစားထုတ်အတွက်မှာရောနိုင်ငံရေးစီးပွားရေးပြင်ကြောင်းလဲမှုတွေကဟန်ချက်ညီစပြီးတွားနေပြီလို့ဥပဒေနဲ့ထင်ပါလား။ဒီနေရာမှာကျတော့ပြင်ကြောင်းလဲမှုတွေကသဘောတဘာဝအရင်ကမတူတာလည်းရှိတယ်ပေါ့နော်။ဟုတ်ကဲ့။တချို့ကမြန်မြန်ဆန်ဆန်လုပ်လို့ရတဲ့ကိစ္စတွေရှိတယ်။တချို့ကမြန်မြန်ဆန်ဆန်လုပ်လို့မရတဲ့ရှိတယ်။မြန်မြန်ဆန်ဆန်လုပ်လို့ရတယ်ဆိုတဲ့ဥစ္စာတွေကဟို institution တွေဒီသဘောတဘာဝအရင်မတူဘူးပေါ့ဥပဒေတရားကိုထုတ်ပြီးတော့မှပြဋ္ဌာန်းလိုက်ရုံနဲ့အကုန်လုံးကဖြစ်သွားနိုင်တာမဟုတ်ဘူးနိုင်ငံရေးလိုဟာမျိုးတွေကြတော့အဓိကက player နည်းနည်းနဲ့ဟိုကတွားလို့ရတဲ့ဟာလေးကြီးရှိဥပမာဆိုတော့ကျွန်တော်တို့မျိုးသားပြန်လဲအောင်စင်းညီညွတ်ရေးနဲ့ပတ်သက်ပြီးတော့မှဒီတစ်နှစ်သက်တမ်းတစ်နှစ်ကာလအတွင်းမှာအများကြီးကျွန်တော်တို့တိုးတက်ပြောင်းလဲမှုတွေရခဲ့တယ်အဲ့တော့သမဏကြီးနဲ့ဘောင်ဆန်းစုကြည်နဲ့ဒီကရက်နှစ်ဩဂုတ်လမှာတွေ့လိုက်ကြတယ်ဒီလိုက်ပြီးတော့မှအပြန်လည်နားလည်မှုတွေရကြတယ်ယုံကြည်မှုတွေရကြတယ်အဲ့ဒီပေါ်မှာမူတည်ပြီးတော့မှကာလတစ်ချောင်းလုံးကျွန်တော်တို့ထိတ်ထိတ်ဖြစ်နေခဲ့တဲ့အင်အားစုနှစ်စုပေါ့ဒါတွေကပြန်ပြီးတော့မှပြည်လည်မှုရသွားတယ်ဒါလုံးခဲ့တဲ့တစ်နှစ်ကျော်တော့ကစဉ်းစားကြည့်အိမ်မက်တော့မဲ့လို့များတဲ့ကိစ္စဒီလိုဟာမျိုးတွေကြတော့ဟိုလုံးရလာပို့ပြီးတော့မှမြ мян ဆဆန်းလွယ်တယ်လို့မဆိုဘူးမြ мян ဆဆန်းဒါဟိုအကောင့်ထဲပေါ်နိုင်တာမျိုးတွေရှိလာတယ်အဲကြောင့်လဲဆိုတော့ဒီအစိုးရဘက်ကနေပြောလဲ election နဲ့ပတ်သက်တဲ့ဥပဒေကိုသူကပြန်ပြင်ပေးလိုက်တယ်အဲ့တော့ဒေါ်ဆန်းစုကြည်တို့နေနေရလဲပဲဒီဟာဆိုလက်ခံလို့ရပြီဆိုပြီးတော့မှသူတို့ဝင်လိုက်ကြတယ်ဆိုတော့ဒါမျိုးလေးတွေကဟိုလည်းကိုနဲ့လို့လို့ရအဲ့လိုပဲဟိုပိုခက်တာလေးတွေရောရှိတယ်ဥပမာဆိုလို့ရှင်တိုင်းရင်းသားတွေနဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှင်ကြတော့အဖွဲ့ပေါင်းကြောင့်များစွာနဲ့တခုချင်းတခုချင်းတင်းနေနဲ့ဖွဲ့ပြီးတော့ like ပြောဆိုရတယ်စကားလုံးလေးတစ်လုံးကအစညှိကြရတယ်ဆိုတော့သုံးတော်ကြလဲပဲစေနာရင်းငံနဲ့လုပ်တဲ့အခါကျတော့ဒီဒါနာစင်တော့ပေါ့လေဖေပေါင်းဒါနာကြောင့်တွေ့ဆုံတဲ့ခါမှာနည်းနည်းနဲ့နဲ့များတာပဲပေါ့ပြီးတော့အကုန်လုံးလို့ကတိုးတက်မှုအများကြီးရတယ်ဆိုတော့နိုင်ငံရေးပိုင်းမှာကြတော့
ူများနိုင်ငံနေနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံရဲ့တိုးတက်အောင်မြင်မှုတွေကတော်တော်ကိုထူးခြားခြားဟိုရှိတာပေါ့ဥပမာဆိုတော့ကျွန်တော်တို့အာရဗ်စပရင်ကိုအာရဗ်နေလိုရှောင်းတွေမှာအီဂျစ်မှာဆိုလို့ရှိရင်သမရမူဘရက်နဲ့ဒီအတိုက်ခံဆိုတဲ့လူတွေများဖိဖို့တောင်းမှစကားပြဖို့နေတာတွေ့တော့မှမတွေ့လည်ရဘူးအမျိုးမျိုးသောအကြောင်းအရာတွေသူတို့ဖြစ်ပြသွားတယ်ကောင်းနိုင်တဲ့စိတ်မကောင်းနိုင်လည်းရှိတယ်။ထို့သောအခုချိန်တည်းအောင်တောင်မှသူတို့ဖြေလည်းမှုဘယ်လောက်ထိရနေတာဆိုတော့အမျိုးမျိုးရတာဒါသူတို့အကောင်းဆုံးလို့ပြောရတာပိုဆိုးတဲ့လေးပြောလို့လို့လားစီးရီးယားလို့လို့ရေမင်းလို့ဟာမျိုးစင်တော့မပြောနဲ့တော့ကျွန်တော်စီမှာတော့ဖြစ်သွားတယ်ဆိုတာကိုယ့်ဘုရားမတိတော်များလည်းရေမင်းနဲ့ရှင်လိုက်တဲ့အခါကျတော့အများကြီးဟိုအောင်မြင်မှုတွေရတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့သူကစီးပွားရေးလို့ဟာမျိုးကြတော့ဥမာ stake holder တွေအများကြီးဖြစ်လာသူရဲ့ချိန်လေးရအများကြီးသူချိန်လေးရအများကြီးဆိုတော့ပြည်သူလူထုတရားလုံးရဲ့စာဝင်နေရေးတွေကိုလည်းငါဒီစီဝါရေးမှာပါတယ်။ဒါကြီးတခုလုံးမျိုးရွေးအောင်ဖုံးဖို့ရတဲ့ခါကြတော့သူရဲ့ဟိုပါ variable တွေပေါ့ဒီ condition တွေကထိန်းချုပ်ရတဲ့ခက်တယ်။အဲ့တော့ဒီ condition တွေထိန်းချုပ်ရတဲ့ခက်တဲ့ခါမှာဒါလိုက်ကြီးကျွန်တော်ဆိုရပြောသလိုပဲဥပဒေချက်ကိုပြင်လိုက်ုံနဲ့လူရဲ့ဒီစိတ်နှစ်စိတ်ထားကိုဟိုချိန်ချင်းညှိလို့ရတယ်မယ်နဲ့ပြီးမသွားနိုင်ဘူး။သူကအများကြီးလှုပ်ရှားနေရရှိတယ်ရုပ်ဝတ္ထုတွေပါလာတယ်၊ငွေရေးချေးတွေပါလာတယ်။ဒါဒီမျိုးစုံသော factory form ။အပြင်ဘက်ကနေပြောမှာဖြစ်နေတဲ့ condition တွေပါလာ၊နောက် sanction လိုဟာမျိုးတွေပါလာတယ်ဆိုတဲ့အခါကျတော့ဒီဘက်ပိုင်းမှာကျတော့စီးပွားရေးလိုဟာမျိုးမှာပြည်ပြင်ကြောင်းပြရတာကျတော့နိုင်ငံရေးလိုသိမမြန်တဲ့နေထားမျိုးရှိတယ်။ဒါကြောင့်ဟန်ချက်ညီညီသွားနေပြီလားဆိုတော့တက်နိုင်လို့စူးစမ်းပြီးတော့ကျွန်တော်တို့ရွှေ့နေကြတယ်။နည်းနည်းရွေးတာရှိတယ်၊များရွေးတာရှိတယ်။အဲ့လိုပဲပြောပါမယ်။ချေတွေမှာအခုမေးချင်တာတိုင်းလာကိစ္စမှာ channel မှာဆိုတော့အဲ့ဘယ်လိုဆက်ဖြစ်နေလဲဆိုကျွန်တော်တို့သိရတယ်ပေါ့နော်အဲသမရာကြီးကလည်းအပြစ်ခရဲဆဲဘူးကိစ္စကိုညွှန်ကြားထားတယ်ဆိုတဲ့နေ့မှာပေါ်ပြတယ်ဒါပေမဲ့တစ်ခါကလည်းတန်ရာတိုးချင်မှုတွေဘုဘတိဘက်ရံလုံးမှုတွေဆက်ရှိနေသေးတယ်ဒါအပြင်ငြင်းငြင်းဆွေးနွေးတဲ့ကိစ္စတွေလည်းအာပြတ်သွားတာတွေ့ရတယ်မြန်မာပြည်မှာဖြစ်နေတဲ့ပြည်ရင်းစစ်မြန်မာပြည်တိုင်းသားဖြစ်ပေါ်တာရှေ့ရှင်းရတာခက်တယ်တစ်ဖက်နဲ့တစ်ဖက်နဲ့ကမတူတဲ့ language တွေပေါ့ဘာသာစကားတွေပြောနေကြတာဖြစ်တယ်ဆိုတော့တစ်ဖက်ကလည်း economic development ပြောတယ်တစ်ဖက်ကလည်းလုပ်နေတာဟာလား equality မိမိရဲ့ culture မိမိရဲ့ identity ကို protect လုပ်ဖို့ preserve လုပ်ဖို့ပြောရတယ်ဖြစ်တယ်ဆိုတော့တစ်ခုနဲ့တစ်ခု language တွေတူတာဖြစ်နေလို့မခံစားဘူးအဲ့ဒါအဲ့ရဲ့ key thought ချက်ကဘာလို့ဖြစ်ရှိမှရမလဲဒီ tower ရင်းချင်းဆိုတဲ့စာဒီဥစားတော့တကယ်တမ်းအဲ့လောက်ကြီးလွယ်နေတာမဟုတ်ပါဘူးဟုတ်ဒါကျွန်တော်ထင်တာတော့ဒါဟိုမဟာဗျာရရွေးချော်မှုမဟုတ်ဘူးခုလုံနေရလေးတွေပြောင်းနေတရားနားလဲမှုလေးတွေပဲလုံနေကြတာအဲ့တော့ဒီဘက်ကကျွန်တော်နိုင်ငံတော်ရဲ့ညီညာရေးနဲ့ပတ်သက်တဲ့မူဝါဒမှာအပေါ်ကြီးအကျုံးနေကြသူတို့ပြောနေတဲ့ identity ကိစ္စရယ်နဲ့ culture ကိစ္စရယ်နဲ့အကျုံးဝင်ပြီးနေတာဟုတ်တော့ပရမအဆင့်နေနေရပါလဲဆိုတဲ့ခါကြတော့ဖြစ်ခက်ရဆဲကြီးဘာကြောင့်လဲဆိုတော့ဖြစ်ခက်ရဆဲကြီးမရှိလို့ရှိချိတ်ဆက်တဲ့ဥပဒေအနေနဲ့ခက်တယ်ပြောင်းလဲပြောင်းတာတစ်ခါမှပြည့်နေကြတယ်တတ်နေကြတယ်ဒီမှာစကားပြောနေရတယ်ဆိုတာတော်တော်ခက်ခဲတဲ့ကိစ္စအဲ့တော့ပြစ်ခတ်ရဆဲထားတော့မှနည်းနည်းလေးဟိုတစ်ဖက်ဖက်ကနေပြောမှမတော်တဆဖြစ်သွားတာမျိုးတွေကြောင့်မို့လို့ဒါတွေ့ဆုံဆွေးနွေးတဲ့ကိစ္စတွေမှာထိခိုက်တတ်တယ်ဆိုတာကိုနိုင်ငံတကာမှာဖြစ်ခဲ့တဲ့ဒေါ်လာဖိလစ်ပင်ကမှာဖြစ်ခဲ့တဲ့ပြဿနာတွေအာချေဖို့အင်ဒိုနီးရှားမှာဖြစ်ခဲ့တဲ့ပြဿနာတွေမှာအများကြီးကြုံတွေ့ရတယ်ဆိုတော့ဒါကြောင့်မို့လို့အစိုးရဘက်ကမြေစိုးပြစ်ခတ်ရဆဲရအောင်ဆိုပြီးတော့မှတင်ထားတယ်တင်ထားပြီးတော့ပြစ်ခတ်ရဆဲတာလည်းပြညာကြောင့်မဟုတ်ဘူးပြစ်ခတ်ရဆဲတဲ့ချိန်မှာကျွန်တော်ကနိုင်ငံရေးအရတွဲဆုံဆွေးနွေးမှုတွေကိုပြင်ဆင်ဖို့ပဲအဲ့ချိန်မှာဘယ်လိုဈာကန်ဆက်ဆံရေးစခန်းနေထားမလဲဘယ်လိုအပြန်အလှန်ဆက်ဆံရမလဲဆိုတော့ကျွန်တော်ကပြင်ဆင်ရမယ်ပြီးလို့ရှိရင် Union အဆင့်ပေါ့ဒီဘ ਹੁ အစိုးရအဆင့်ကနေပြောဒီအောင်အစိုးရအဆင့်ကနေပြောမှနိုင်ငံရေးအဖွဲ့တွေနဲ့တစ်ဖက်ကအဖွဲ့အစည်းတွေနဲ့ကျွန်တော်တွဲဆုံပြီးတော့မှနိုင်ငံရေးအရဆွေးနွေးကြမယ်နိုင်ငံကြီးကဆွေးနွေးကြမယ်ဆိုတဲ့အချိန်မှာအကုန်လုံးကြုံဝင်ပါတယ်။ဆိုရပြောတယ်မိမိရဲ့ဒီ cultural ဒီ tradition စေ values တွေ identity တွေထင်းသိမ်းမှုဆိုတာကအမြန်သိမွားတဲ့ကိစ္စ။အဲ့ဒီရဲ့မကလိုအပ်လာမယ်ဆိုလို့ရှိရင်ဒီကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်။ဂျန်နဲ့ဒီသဘာဝတရားစကားနဲ့ပတ်သက်တဲ့ကိစ္စတွေစသဖြင့်ဘာသာဝင်ခွဲဝေမှုကိစ္စတွေစသဖြင့်အားလုံးအကျုံးဝင်နိုင်တယ်ဂျန်မှာ။ဒါရီယာလိုအပ်လာမယ်ဆိုလို့ရှိရင်ကျွန်တော်အခြေခံဥပဒေကိုပြင်လို့ရမယ်ဆိုလို့ရှင်ပေါ့နော်ပြင်ဖို့လိုအပ်လာပြီဆိုရင်တော့မှလွတ်တော်ကိုပြင်ပြပြီးလွတ်တော်အနေနဲ့ဆွေးနွေးဆုံးဖြတ်ပြီးတော့ပြင်ပေးနိုင်တဲ့အစီအစဉ်ကိုရှိတယ်။အဲဆိုဥပမာပြောနေတာ Federal Union လို့တိုင်းလိုက်တဲ့ဘက်ကပြောနေတာမျိုးအစိုးရဘက်ကတစ်ချိန်ချိန်မှာဆင်းရဲပါနိုင်တယ်ဆိုတာတကယ်တမ်းကျတော့ Federal ဖြစ်စီ Union ဖြစ်စီစကားအတူတူပဲဟုတ်ပါတယ်
ဒါဘိုးချုပ်အောင်ဆန်းလက်ထက်ကလေးက Federal Union ဆိုတာမထားပါနဲ့ပြည်တော်စုဆိုတာပဲထားပါဆိုတော့ပြောပြီးသားပါအဲ့တော့ကျွန်တော်တို့အခု2008ခုနှစ်အခြေခံဥပဒေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှင်လည်းပဲဒီ Federality ပေါ့ဒီပြည်တော်စုစနစ်ရဲ့ပုံစံမှာသွားတဲ့ခါတိုင်းမှာတပီတောင်စနစ်ကနေပြီးတော့မှ Federation ရဲ့အစွန်ဆုံးပေါ့အမြင့်ဆုံးဖြစ်တဲ့ဥပမာဆို United States လို့ခေါ်မျိုးပေါ့အဲ့လောက်ထိသွားတဲ့ခါမှာသူ့နိုင်ငံသူ့အဆင့်နဲ့သူ့ပါရှိမအိန္ဒိယလိုခေါ်မျိုးဆိုလို့ရှင်တာတပီတောင်ဆန်တဲ့ပြည်တော်စုပဲကနေဒါအဲ့လိုပဲတပြေးပြေးချင်းတက်သွားတဲ့ခါကျတော့နောက်ဆုံးကြတော့မှဒီ American တို့လိုပေါ့အဲ့ဒီလေပုံမြင့်သွားတဲ့ခါကျတော့မှဟို Confederation လို့ဖြစ်နေတဲ့ EU ပေါ့ဥရောပတမက္ကလိုခေါ်မျိုးတွေဒါမျိုးတွေထိပို့သွားတယ်ဒီလို integration theory မှာသူ့ရဲ့နိုင်ငံရဲ့အနေထားလိုက်လိုအပ်တာသွားကြရုပ်တရက်ကြီး ID ပေါ့အာလုံးဝစစ်မှန်တဲ့ federal ဆိုပြီးတော့မှ United States လိုပုံစံမျိုးသွားဖို့ဆိုရင်ကဖြစ်ကောင်းပါတယ်အချိန်ကလေးတစ်ခုယူရဖြစ်နိုင်တာပေါ့ဖြစ်နိုင်မှာပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကရှိနေတဲ့အခြေအနေမှာရှိနေတဲ့အတိုင်းအတာနဲ့စပြီးသွားနိုင်တဲ့နေရာသွားကြရမှာပေါ့ဟုတ်ကဲ့ဆိုတော့ဒါရီကအခု2008ခုနှစ်ခြေကံဥပဒေမှာဆိုရင်ကိုပိုင်လွတ်တော်ရှိလာပြီကိုပိုင်ဒီနယ်အစိုးရရလာဘာမှပြည်နယ်မရသေးတဲ့လူငယ်စုတွေမှာတော့မှလူကြီးအတန်းသိရှိရဆိုရှင်ကိုပိုင်ဥချုပ်ခွင့်ရဒေတာပေါ့ကိုပိုင်ဥချုပ်တိုင်းနေကိုပိုင်ဥချုပ်ဒေတာတွေဆိုကိုပိုင်ဥချုပ်ခွင့်အစီအစဉ်စုတွေရလာအဲ့လိုမျိုးမရှိသေးတာတော့မှပဲလူကြီးပြပြနှံ့နှံ့တော်တော်များများရှိနေတဲ့ဟာတွေကသူတို့တက်ကိုတီးကြရေးရဝင်ကြီးတွေရှိထားပြီလားဆိုတော့ဒီလောက်လုပ်ပြီးနိုင်တယ်ဆိုတော့တခြားသော constitution တွေမှာရှိကြည့်မရှိပါဘူးအခုကျွန်တော်သိချင်တာဒီတိုင်းသားတွေနဲ့စကားပြောတိုင်းကောင်းဆောင်တဲ့စကားပြောတဲ့အခါကျရှမ်းမထူးတယ်။ရှမ်းဆိုရင်အခုလက်ရှိလက်ရှိလောက်ကန်နေတဲ့အပြောင်းအလဲဆိုးရွားပုံမှာတန်လျာကြီးရတယ်၊ယုံကြည်မှုရှိရတယ်။ကျွန်တော်ရှမ်းကောင်းဆောင်တဲ့နေရာမှာဒီလိုပြလို့ရှိတယ်ပေါ့။တွေ့ရတယ်။ဆိုတော့အဲ့တန်လျာတွေကိုဖျောက်ဖို့အတွက်သူတို့ဒီအစိုးရပုံမြုံကြီးမြုံကြီးဖြစ်နေတာမျိုးဖြေရှင်းဖို့အတွက် political world အပြည့်နဲ့ပါတီစပြီးလုပ်ဖို့လိုတယ်ထင်တယ်။ဟုတ်ကဲ့အဲ့ဒီဥစားလဲကျွန်တော်တို့ရဲ့ဒီနေ့မှာမှာမှာကနှစ်ပေါင်း60လောက်ဖြစ်လာတဲ့တန်တရာတွေအမျိုးသေးတွေအပြန်နံပေါ့အာကာတတွေတရက်တလတစ်နှစ်ထဲနဲ့ပြီးရောက်သွားမယ်ဆိုတာရန်ကစိတ်ကြီးနေတာပဲဖြစ်တယ်သို့တော့ဘာနဲ့ပဲပြောရမလဲဆိုလို့ရှိရင်ဟာဟိုကျောင်းဆန်းပြောခဲ့တဲ့စကားလေးကိုရှိတယ်ဟိုတော့ကလည်းပဲဒီလိုတန်တရာတွေကြီးခဲ့တဲ့အတွက်ကြောင့်ခွဲထွက်ရေးဆိုတာကိုတင်ခဲ့ရှမ်းနေနဲ့ဒီရှမ်းနေပါပဲအဓိကရှမ်းစော်ဘွားနေရတင်ခဲ့တာလည်းရှိတယ်တင်ခဲ့တဲ့အခါကျတော့ကဲကျွန်တော်ဇေမာတော့ခွဲထွက်ရေးဆိုတော့ထားလိုက်ပေါ့တော်တော်လေး gentleman agreement နဲ့သူတို့ကိုခွဲထွက်ချင်စိတ်မပေါ့တို့ပမာတွေကဟိုသူတို့တက်ကိုအကျိုးဖြစ်အောင်ဖြည့်ဆည်းပေးမယ်ဆိုလို့ရှင်တော့သူတို့ခွဲထွက်ချင်စိတ်ကိုပျောက်သွားမှာပေါ့ကွာဆိုပြီးတော့မှအဲ့ဒီလုံကရှမ်းရေးရဒီတိုင်းရင်းသားရေးရနဲ့ပတ်သက်ပြီးတော့ဘုရားကြီးအကြံပေးလုပ်နေတယ်တိုင်းသားတွေပဲဘုရားကြီးအကြံပေးလုပ်နေတယ်နောက်ပိုင်းမှာတရားသူတရားရုံးတရားသူဖြစ်သွားပြီးမြင်နေပြီလို့ပြောခဲ့ဒီလိုမျိုးတန်တရားတွေဖြစ်တာငါတို့လူများစုဖြစ်တဲ့ပမာဏနဲ့အသုံးကျလို့ပဲအဲ့တော့ငါတို့ကသူ့ကိုယုံကြည်အောင်လုပ်ပြဖို့ဒီ10နှစ်အတွင်းမှာငါတို့ရအောင်လုပ်ပေးမယ်ဆိုတော့သို့တော်များလည်းပဲချင်းကြီးအကြောင်းမျိုးကြောင့်သူတို့ဒီ10နှစ်အတွင်းမှာမအောင်မြင်ခဲ့ဘူးဟုတ်ကဲ့အဲ့တော့အဲ့ဒီမအောင်မြင်ခဲ့တဲ့ခါမှာဘာဖြစ်လာလဲဆိုတော့ဒီ Federal Move ဆိုတာကြီးတင်လာတာကြီးဖြစ်လာတယ်စသဖြင့်ပေါ့နော်ဒါရီယာနောက်ပိုင်းစုစည်းချက်တွေအားလုံးပြီးတဲ့အချိန်မှာသို့တော်အခုချိန်ကစပြီးတော့ကျွန်တော်ကမလုပ်ရမယ်ဆိုတော့ဒါရီကိုပြန်ပြီးတော့မှတိုင်းရင်းသားတွေရောလူများစုဖြစ်တဲ့ပမာဏလည်းပဲတိုင်းရင်းသားပါပဲအဲ့တော့အများစုတွေနဲ့အများစုတွေနဲ့ဂျားထဲမှာအရင်ကြည့်ဖို့ပြန်လဲတစ်ဆောက်ဖို့အရေးကြီးဆုံးပဲကင်မရာကြီးရဲ့မိန်းကလေးမှလည်းပါတော့ဒီထားမိလို့ဟုတ်ကဲ့ကျွန်တော်တို့ဘက်ကတော့စေတန်သက်သက်ရှင်းရှင်းနဲ့ဒါလုပ်သွားမှာပါဆိုပြီးကျွန်တော်ဖတ်ပြီးတော့ပြောရှင်တော့ဒီဝိလက်ကြောင့်ပန်းတဲ့ပြည်ရမျိုးတုံးမှာမဟုတ်ဘူးစည်ရင်းစေတန်အမှန်နဲ့လုပ်သွားမယ်ဆိုတော့ကျွန်တော်ပြောတဲ့ဒုတိယအဆင့်မှာနိုင်ငံကြီးရစစ်ဆက်ဆွေးနွေးနေတဲ့အချိန်တည်းမှာနှစ်ဦးသဘောတူဒီနယ်ဖွံ့ဖြိုးရေးတွေကိုလုပ်ပါအဲ့ဒီဒေသတွေဖွံ့ဖြိုးရေးတွေကိုလုပ်ပါအဲ့ဒီဖွံ့ဖြိုးရေးလုပ်သွားတဲ့အခါမှာလုပ်စရာတွေအများကြီးဥပမာဆိုတော့စစ်တမ်းကြောင်းလို့တိရှောင်နေရတဲ့ဒုက္ခတွေအရသာရှိတဲ့သူတို့ပြန်ပြီးနေရာချမယ်သူတို့ဖွံ့ဖြိုးအောင်လုပ်ရမယ်သူတို့တက်ကိုစားဝတ်နေရေးတွေပြည်လည်သွားအောင်အလုပ်ကံဒီဖန်တီးပြရဆက်မှုစုံတွေဖန်တီးပေးမယ်ဒါတွေလည်းသူတို့ရဲ့နှိစက်နေတဲ့အင်ဒီဂျင်းနိုင်ငံတွေကလာပြောရင်းနှီးမြှုပ်နှံမဲ့အစီအစဉ်တွေနိုင်ငံတကာအနေနဲ့အဖွဲ့အစည်းတွေပြောမှပညာရေးကျန်းမာရေးတွေလုပ်မယ့်ဥစ္စာတွေအကုန်လုံးကိုကျွန်တော်ကစုပြုံပြီးတော့ဒီမှာအော်ပြီးမှထည့်လိုက်ထည့်လိုက်ခြင်းအပြင်မဖြစ်သွားမလဲဆိုရှင်အဲ့ဒီမှာအလုံးကဖွံ့ဖြိုးလာပြီအဲ့ဒီမှာကလေးတွေပညာသင်လာနိုင်ပြီအဲ့ဒီမှာအလုံးကစိတ်ချမ်းသာတခြားနာနဲ့လုံခြုံလာနိုင်ပြီဆိုရင်တို့အခုကင်နေတဲ့တနက်တီကိုချထားပြီးတော့မှနောက်ပေါ်လာမယ့်ကလေးတွေတို့ကကွန်ပျူတာတွေလက်ပ်တော့တွေနဲ့သင်နိုင်တဲ့အခါကြလို့ရှိရင်ဒီလိုမျိုးမယုံကြည်မှုများပျောက်သွားတယ်အဲ့ဒီအချိန်ကြီးကိုသွားဖို့တက်ဖို့ကျွန်တော်တို့အများစုဖြစ်တဲ့ဒီအမားတွေပမာဏနဲ့ပြည်တော်စုကနေစိတ်ရှိရှိထားပြီးတော့မှလုပ်သွားဖို့ရှိပါတယ်ဟုတ်ကဲ့
ကျေးဇူးတင်ပါတယ်ကိုလား